ဒီနေ့တော့တိုက်အစီအစဉ်စက်ပြီးနည်းနည်းပြန်ပေါ့ဗျာနော်စက်ပြီးခံချက်တွေမသွားခင်ကျွန်တော်တို့ညီညွတ်ရွှေဝမ်းရဲ့ဆွေရှင်ဝမ်းကိုပြီးခြင်းပါဗျာနော်ကျော်လျှော့တူးပြီးခြင်းလုပ်ပါမယ်ဒီပြီးတော့မှပြီးခြင်းစရာကန်တာရှိရတယ်ထိုးတာတွေကစားပါမယ်နော်နောက်ဆုံးကျွန်တော်တို့ကစားပြီးသွားတဲ့အချိန်မှာလည်းညီညွတ်ဝမ်းဆွေရှင်ဝမ်ကျော်လျှော့တဲ့ခြင်းကောင်ပြန်လာပြီးပါမယ်နော်အဲ့
င်ဆော့ရင်းမှာဒီသင်ခန်းစာကိုစားပေးပါနော်အခုကျွန်တော် step by လေးညွှန်ပြပါမယ်နော်ကျွန်တော်အရင်လေးက WhatsApp ကြာလေးက WhatsApp ရှင်းပြလာကြမယ်ဟုတ်လားအေးဟုတ်ပြီးတော့ WhatsApp ပြန်ဆုံးမယ်ဟုတ်လားဟုတ်ညာလေးကပါပြီးပြန်ပြပေးပါဟုတ်လားဟုတ်ဟုတ်ဟုတ်အေးเย็นนี้ก็ปะดีแล้ววันเสาร์นะครับจับมาเนาะจับชื่อวันเสาร์อะไรเลยโตเงินชื่อทุกเสาร์นะครับจับมาละโตเออเนาะเดี๋ยวนี้เราวันเสาร์เนี่ยทุกเสาร์เปลี่ยนบ้างขึ้นมาเนาะวันเสาร์เนี่ยทุกเสาร์เปลี่ยนบ้างมาขึ้นมาชื่อวันเสาร์จับมาอะล่ะทุกเสาร์รอบทุกเสาร์เนี่ยส่งมาเนาะโตโอเคเดี๋ยวมาเลยอะราตุอะราเอ้ยตุเซ่เดี๋ยวรอนะครับตุจะคงแล้วมั้ยสเตลเลอร์ตัวนี้เจ๋งมากเนาะสเตลเลอร์พอไปแล้วอะราตุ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 วอสเตลเลอร์เซตตัวนี้ได้ก็ได้มาเนาะวอสเตลเลอร์ชื่อโอလမ်းတက်မယ်နောက်ကိုသူဆက်ပြန်ဆောက်ပါဖြစ်ပါတယ်ပြီးရင်ရှေ့ဝန်ဆက်ပြန်မယ်နောက်ကိုသူဆက်ဆောက်ပါဖြစ်ပါနော်ခေးလိုက်ပြန်ပြအောင်မယ်ရှေ့ကိုညာရှောက်ဝန်ဆက်ပြန်မယ်ပြီးရင်နောက်ကိုဝန်ဆက်ပြန်မဆောက်တော့ပါနော်ဝန်ဆက်ပြန်မယ်နောက်ကိုသူဆက်ပြန်ဆောက်ပါဖြစ်ပါပြီးရင်အဲ့နောက်ပါရှာကိုရှေ့ကိုဝန်ဆက်ပြန်မယ်နောက်ကိုသူဆက်ပြန်ဆောက်ပါဖြစ်ပါနော်ကြာရင်ပေါက်ရပါနော်ဟုတ်လားဟုတ်ဒါ